PowerPoint မှာ edit တွေဘယ်လိုထည့်ရလဲဆိုတာကိုပြမှာပါဒီအပေါ်မှာရှိနေတာတွေကအကုန်လုံး edit ပါဒီ edit လေးတွေဘယ်လိုသုံးရလဲဆိုတာကျမရဲ့ design video တွေမှာကြည့်နိုင်ပါတယ်အဲ့တော့ဒီ edit လေးတွေကိုဘယ်လိုထည့်ရလဲဆိုတော့ insert ထဲမှာသူက edit ဆိုပြီးရှိပါတယ်အဲ့တော့ edit လေးကိုနှိပ်လိုက်ပါအဲ့ဒီမှာ get edit ဆိုတာကထည့်မယ်ဆိုလို့ရှိရင်ပေါ်လာပါတယ် my edit ဆိုတာကကြတော့ကျမရဲ့ဒီထည့်ပြီးသား edit တွေပါအဲ့တော့ insert add in get edit လေးနှိပ်လိုက်ပါအဲ့ဒီမှာ edit တွေကအများကြီးရှိပါတယ် Power BI အတွက်လည်းရှိပါတယ်ဒီမှာကျမဒီနေ့ emoji keyboard လေးကိုလည်းထည့်ပြပါမယ်ဒါကတော့ sponsor ပေးထားတာမဟုတ်ပါဘူးကျမကဒီတိုင်းထည့်ပြတာပါ okay add နှိပ်လိုက်မယ် continueအဲ့ဒါဆိုရင် emoji keyboard လေးရလာပါပြီဒီမှာအများကြီးရှိပါတယ်emoji keyboard လေးကဘယ်လိုထည့်လဲဆိုရင် click လုပ်လိုက်တာနဲ့သူကဒါလေးရောက်လာပါပြီအဲ့တော့ခုန add in မှာ my edit မှာပြန်သွားကြည့်လိုက်လို့ရှိရင် emoji keyboard လေးရလာပါပြီနောက်တစ်ခုထပ်ထည့်ပြပါမယ် insert add in get add in ဒီမှာအများကြီးပါ add in တွေအကိုနဲ့အဆင်ပြေအားယူသုံးလို့ရပါတယ်အဲ့တော့ဒီမှာ Python comic character လေးထည့်ပြပါမယ် sponsor ပေးထားတာမဟုတ်ပါဘူးကျမထည့်ပြတာပါ add in လေးထည့်လိုက်မယ် add agree နှိပ်မယ် continueခုနကျမတို့ထည့်ထားတဲ့ emoji keyboard လေးရလာပါပြီအခုကျမတို့ Python comic characters လေးရောက်လာပါပြီအဲ့ဒါဆိုရင်ကြည့်ကြည့်ရအောင် get started နှိပ်လိုက်မယ်အဲ့မှာကိုလိုချင်တဲ့ character လေးတွေ free ယူသုံးလို့ရပါတယ် Python comic characters ထဲက edit ထဲကကျမထည့်ပြပါမယ်ဒါဒီအရုပ်လေးကိုရွေးလိုက်မယ်ရွေးပြီးရင်ကိုကြိုက်တဲ့အရုပ်ရွေးပေါ့နော်ရွေးပြီးလို့ရှိရင်အဲ့မှာသူကသူ့ရဲ့ style လေးတွေ design လေးတွေမျိုးစုံရှိပါတယ်ဒါလေးတွေကိုစိတ်ကြိုက်ယူပါမျိုးစုံသူ့ရဲ့ post လေးတွေလည်းရှိပါတယ် outfit လေးတွေဘာလေးတွေသူမျိုးစုံထည့်ထားတာပေါ့နော် okay ဒီမှာကတော့ဒီပုံလေးကို click တိတ်တာနဲ့ဒီ character လေးရောက်လာပါပြီအဲ့တော့ခုဆိုလို့ရှိရင် edit လေးတွေဘယ်လိုနှိပ်ရလဲဆိုတာသိလောက်ပါပြီเนาะအဲ့တော့ပြန်သွားကြည့်မယ် insert edit my edit မှာတစ်ချက်ကြည့်မယ်အဲ့ဒီမှာ emoji ခုန keyboard လေးလည်းရောက်လာပြီပြီးတော့ Python comic character လည်းရောက်လာပြီဒါကကိုသုံးချင်တဲ့ edit လေးကိုထည့်ထားတာပါအဲ့တော့ကျွန်မသုံးနေကြ parser လည်းရှိပါတယ်ဒါတွေအကုန်လုံးက sponsor ပေးထားတာမဟုတ်ပါဘူးကျွန်မဒီတိုင်းပြတာပါ okay insert ပြန်လုပ်ပြမယ် insert edit get edit အဲ့တော့ကြိုက်တဲ့ edit လေးတွေကိုရွေးပြီးတော့ထည့်လိုက်ပါဒီမှာအများကြီးရှိပါတယ်ကိုနဲ့အဆင်ပြေတဲ့ edit လေးတွေကိုယူသုံးလိုက်ပါအခုဆိုရင်ဘယ်လို edit ထည့်ရလဲဆိုတာသိတော့ပြီးထင်ပါတယ် okay ကျေးဇူးတင်ပါတယ်